ပညာနေနဲ့ရောပရမနေနဲ့ရောတုံးသက်ခြင်းစဉ်အဲ့ဒီနေ့ဟာဥစဉ်မွေးနေ့မဟုတ်ပါဘူးအဲ့ဒီနေ့မှာဥစဉ်မွေးလို့များပါဆိုဥစဉ်ကြီးစားနော်အဲကြီးသားပြီဘာဖြစ်လို့ရှင်အဲ့ဒီနေ့ကမွေးနေ့လည်းမဟုတ်ဘူးအဲ့ဒီရက်ကမွေးနေ့လည်းမွေးရက်လည်းမဟုတ်ဘူးအဲ့ဒီလကမွေးလလည်းမဟုတ်ပါဘူးဒီနေ့ကမွေးနေ့လည်းမဟုတ်ပါဘူး လူပြည်လောကမှာလူအဖြစ်မွေးပွားလာခဲ့တဲ့နှစ်ပေါင်း 64 ပတ်တော့ 6,980 အဲ့ဒါကြောင့်မလို့ခေါင်းလဲအဲဒီကကြီးတို့တွေဥစဉ်ရဲ့မွေးနေ့ကိုချီးမြှောက်တော်အဖြစ်မှန်ပါဗျာဥစဉ်ကအလှူပေးဖို့ကိုဖြစ်ပြရစေမွေးနေ့တုန်းကလည်းရဟန်း 18 ဟုတ်လားဟုတ်လားချင်းရလားခုနကဦးစင်းလေဟိုဒါနဟိုမမယယပြုတ်လာတဲ့မရှိဘူး
ကြာကြာသမီးအမြအမြအမြယူရောမူကြပါကုန်လောအာတုအာတုအာတုအာလုံးကြာကြာသမီးအမြအမြအမြယူရောမူကြပါကုန်လောအာတုအာတုအာတုအာ
Alu, jaja demia, mia, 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 yuro muja bagulo. สักกันเลยจ้ะนะอะไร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 อ
တို့လေရောက်လာလေဩမှန်ပါအာကန်တို့ကိုပေးဟောရကောင်းလားအဲ့ဒါကြောင့်လို့လေမှန်ပါဟောခေါမလဲကျွန်တော်ကအဲ့အာကန်တို့ဟောပြင်လဲမှန်ပါအန်ဒီရတာဒီပြည့်နေကောင်းကြီးလို့ပြော။အန်ဒီကဘာလို့ပါလဲ။ဘာလို့ပါလဲ။ဘာလို့ပါလဲ။မင်းလည်းနောက်တာပါ။ဟောစမ်းလာ။ဝဲထူဝဲထူလာ။ဝဲထူလာ။ဝဲထူလာ။Habis kali di situ. ဟာတတိယကောင်စွနေအသာကောင်လဲဒေါ်စုတန်တာရဲ့ပါရမီဖြည့်ပဲကိုထက်အောင်စပြောတာလေဟာဒီလေတပည့်တော်ဘကောင်လာတစ်သေးအောင်စုခေါ်လို့ဟာမနေ့ကအစောရင်းကလေးရတော့နေရတာလေအခုကောင်စောအိမ်မှာတကအိမ်မှာလာတယ်အာတစ်သေးခေါ်တော့တော့တော့တယ်မကောင်နေရလေအောင်စုခေးနေတယ်ဟလာအော်ဒီတော့စောင်းလာတာဒီပါဒီပြမရစောင်းနေတော့ကျောင်းဆရာကစောင်းနေတယ်ခြားခြားခြားတော့ဘောင်းနေတယ်ဟာဖုန်းနံပါတ်ဒါမှဟာဒီချင်းဖုန်းနံပါတ်လည်းဒါမှပါနာမည်မင်းအောင်ရှင်နေအောင်ဘယ်လိုလုပ်မလာနိုင်ဦးဇင်းအမဟုတ်တယ်ဟုတ်ကျမခေါ်ပြမလားမင်းအောင်မင်းအောင်ဟိုကဘုရားဘုရားဟုတ်လားခေါ်ကြဦးကျွန်တော်ခေါ်ကြအဲ့ခေါ်ကြလိုက်ဘုံကြကေဘုရားခေါ်ကြစင်းရင်လာဆိုနင်းလေးချိလိုက်တာဘာလဲရောဘာလဲမင်းနဲ့မင်းနဲ့စင်းရင်လို့ခြားကေကိုညာနေခေါ်နေခေါ်လို့မရဘူးဥစဉ်မလားဟုတ်ခေါ်နေကြရတယ်ဥစဉ်မကန်ရဘူးဩအဲ့ပြီးတော့အဲ့ဖုန်းနံပါတ်ညာနာမရဘူးအဲ့ဖုန်းနံပါတ်နဲ့ပြီးတော့ခေါ်ခေါ်တော့နမ်ကြည့်တော့မရောက်ဖြစ်ဆာမြန်ကဥစဉ်နံလည်းမဟုတ်ဘူးဘာလို့ဖြစ်လို့ဟာဒီဖုန်းနံပါတ်ဆိုတော့မရောက်ဘူးအေးဝေးဝေးပါလားဒီကောင်ဆိုင်နေတယ်ဘာလို့ဒီမှာနမကိုနေများသားသာလောင်းဟုတ်ပါဘာလဲဘူဖေးဘူဖေးကတော့ဟောဟောဘူဖေးချက်ပိုက်တော့မှာပဲဟုတ်လား